ဘူဂိုတိုင်းဒေသကြီးပြည်မြို့မိင်္ဂလာガーデンဟိုတယ်မှာရောက်ောက်ပွဲဆံရတည်ရင်းရေးသားနေတင်းနေလာပေးတဲ့အထေကနှစ်ဦးမှာ COVID-19 ရောဂါတွေ့ရှိခဲ့လို့စက်တင်ဘာလ15ရက်နေ့မနေ့ပိုင်းကဝန်ဟန်းတွေအပဝင်လက်ထောက်နီးပြတူဦးနဲ့တည်ရင်းအောင်15ဦးကို တခွဲ့နမူနာရောက်လာရပြီးပြုလုပ်ခဲ့တယ်လို့ကျမရဲ့ဌာနကသိရပါဗျ။တင်နယ်လာပေးတဲ့အထက်ကနှစ်ဦးမှယောဂပို့တွေ့လို့ဟိုတယ်ကဝင်းနန်း53နဲ့တည်နှောက်15ဦးကိုပြည်မင်္ဂလာガーデンဟိုတယ်တဲမှာပဲယောဂပို့စစ်ဆေးတာတွေပြုလုပ်ခဲ့တယ်လို့ညွှန်နယ်ပြည်သူ့ကျမရဲ့ဥစည်းဌာနာတာဝန်ရှိသူကပြောပါဗျ။အတေပြုတ်လူနာနဲ့ထိတွေ့လို့စစ်ဆေးတာဖြစ်တယ်လို့ညွှန်နယ်ပြည်သူ့ကျမရဲ့ဥစည်းဌာနာကဒေါက်တာကေခန်ဝင်းကဒီဗီကိုပြောဆိုပါဗျ။ ပြည်ပငလာကားတဲ့ဟိုတယ်မှာစက်တင်ဘာလ9ရက်နေ့ကနေ9ရက်နေ့ထိပြုလုပ်တဲ့ယူကောက်ပွဲဆံရံတင်တန်းကြီးသားဤတင်တန်းကိုလာပေးတဲ့ထဲဟာလොလတ်တော့ယူကောက်ပွဲများအတွက်အာရှကွန်ရဲ့အဖွဲ့က2ဦးမှာယောဂပိုးတွေ့ရှိခဲ့လို့အခုလိုဝန်ထမ်းတွေနဲ့တင်တန်းရောက်တွေကိုယောဂပိုးရှိမှရှိတယ်တဲ့ခွဲစစ်ဆေးတာတွေလုပ်ဆောင်တာဖြစ်တယ်လို့ဆိုပါရတယ်။တင်တန်းဆရာတွေရောတင်တန်းသားတွေရောပါကိုဗစ် -19 ရောဂါနဲ့ပတ်သက်ပြီးဘယ်ခြေနေမဆိုမြန်မြန်တုံ့ပြန်ဖို့အတွက်ပူပေါင်းဆောင်ဖို့အသင့်ရှိတယ်လို့တင်တန်းဆရာကိုစီရာလိုင်းကပြောပါတယ်ခင်ဗျာ။